ဟိုအားလုံးပဲမင်္ဂလာပါနော်ဒီချိန်နေကြီးခွင့်ရဲ့ chicken bento online club ကနေကြိုဆိုလိုက်ပါတယ်ဒီကနေ့အခြေတမဲ့တင်ငန်းသားလေးကဒီကြားထိုးနီးလေးပေါ့နော်ကြားရုပ်ထိုးနီးဆိုပေမဲ့အခုအခြေအရင်ဆုံးမှာကျင်တာကဒီပထမဆုံးသောဗီဒီယိုဖိုင်ကပြောတဲ့စကားကိုဒါအမှန်ယူပေးပါရှင်ဘာလို့ဘာကြောင့်လဲဆိုတော့အလဲမာချဲကလေဟိုကပေါ့နော်ကိုကဒီကလက်တန်းထိုးတာဖြစ်တာကြောင့်အချီကို၄မီပူထိုးတာလေးရှိတယ်အဲ့ခါကျလေးမျိုးထိုးရမယ်လို့ပြောတဲ့ဟာတွေကိုမကြည့်နဲ့တော့အဲ့အဲ့ဒါကိုပေါ့နော်အဲ့တိုင်းကိုဟိုမလုံးနဲ့တော့ပေါ့နော်ပြောရရင်တော့အခုချဲပထမဆုံးပိုင်းပြောတဲ့အချီကိုနှစ်ပင်မူးထိုးမယ်ကလောက်ချီဆိုရင်နှစ်ပင်မူးထိုးမယ်ပေါ့နော်အဲ့လိုထိုးမယ်အဲ့ဒီမှာပဲအပွင့်ကိုပဲပေါ့နော်အပွင့်တို့ဘာလို့ဟိုလဲအပွင့်ရဲ့ဒီအပွင့်တွေအကုန်လုံးဒီအပွင့်တွေအကုန်လုံးရဲ့ဒီကြားမျက်နှာတစ်ခုလုံးရဲ့အချီကိုနှစ်ပင်မူးထိုးမယ်နော်ဟိုဟာနှစ်ပင်မူးထိုးမယ်အရွက်တွေလည်းအဲ့လိုနှစ်ပင်မူးထိုးမယ်ပေါ့နော်အကုန်လုံးနှစ်ပင်မူးနှစ်ပင်မူးထိုးပါမယ်ပေါ့နော်ဟိုကလောက်ချီဆိုနှစ်ပင်အဲ့ဒီမှာပိုလီချီလုံးဝမသုံးပါအောင်နော်ပိုလီချီပဲဝယ်ထားရည်လို့ဆိုလို့ရှင်အချီလုံးသုံးမယ်ဒီမှာတစ်ချက်အများဆုံးကကလောက်ချီနည်းနည်းပဲသုံးတယ်ဒီလိုအချီလုံးတွေပဲချက်အဓိကသုံးတယ်အဲ့မှာသုံးတဲ့ဒီအချီလုံးအယောင်တွေပြောပြမိမယ်နော်ထပ်ပြောပါမယ်နော်ဒီအပိုင်းတက်မှာပြောတဲ့စကားကိုပဲအမှန်ယူပေးပါအတူယူပေးပါရှင်အခုပြောတဲ့စကားအမှန်ပါပဲနော်ဒီမှာဆက်ထားတဲ့အယောင်တွေကအစားပေါ့အခုအရင်ဆုံးပြောချင်တာကဒီမှာဆိုလို့ရှင်ချက်သုံးတာကအဝါယောင်လေးဒီအဝါတောက်တောက်လေးအဝါတောက်တောက်လေးကအချားရည်မျိုးလုံးအတွင်းပိုင်းကိုဖြည့်ထားတာပါမတူးနော်ဒီကိုယ်တည်းမှာဖြည့်တဲ့အဝါနဲ့ဒီဝါမလို့ဒါချက်ပေါက်ပါလို့အခြေတို့ခေါ်ရပါတော့ချက်ပေါက်အဝါတောက်တောက်လေးဒီအဝါရဲ့ဒါရွှေဝါရောင်အတောက်လေးပေါ့နော်အရင်မရပါဘူးနော်ရွှေဝါရောင်မှအနုအတောက်လေးနော်ဒီနှစ်ယောက်မတူးနော်အဲ့တော့ရွှေဝါရောင်အတောက်လေးရဲ့ပြီးလို့ရှိရင်ဒီရောင်ဘလိုရောင်ခေါ်မလဲဟိုလိမ္မော်ရောင်မှအရင်ရင်းရင်လေးပေါ့နော်နင်းဟိုရင်းတဲ့ဘက်ကိုသွားရမယ်ပြီးလို့ရှိရင်အညိုနော်အညိုဖြော့အညိုရောင်ပေါ့နော်အညိုရောင်ရဲ့နောက်ပြီးတော့အဖြူရဲ့စင်စွဲရဲ့အနက်ရဲ့နော်အဲ့ဒါကကြားအမွှေးလေးတွေနော်ဒီ6ရောင်ကကြားအမွှေးလေးတွေနော်အခုခြေပြတဲ့အရောင်ဒီအတီပါနော်အဲ့ရောင်တိုင်းကိုအရောင်ဟိုအဖြစ်မယ်မထိုးခင်ကိုသုံးမဲ့အချီအရောင်အရင်လာပြပေးရပါမယ်ကိုထုံးမဲ့အချီအရောင်အရင်မဲ့ခြေကျမဘာရောင်သုံးမှလို့အရင်ပြပေးပါနော်တမ်းမထိုးပါနဲ့နော်ပုံငန်းဆွဲပြီးတစ်ခါပြရမယ်ပြီးရင်အဲ့သုံးမဲ့အချီအရောင်လေးတစ်ခါလာပြရမယ်နော်အချီရေမဟုတ်ဘဲနဲ့ကလောက်ချီသုံးနေဆိုလို့ရရပါတော့ခုမှရှိရအောင်လေအဲ့တော့ဒီမှာဆိုလို့ရှင်စင်ဆွဲသုံးနေကျန်းဟာအဖြူသုံးနေအဝါတောက်ပြီးလို့ရှင်ဒီကောင်လေးနော်ဒီရောင်လေးရဒါကတော့အညိုရောင်အဲ့လိုရောင်လေးဆောက်ရတယ်အနက်ကတော့အသုံးများပါနော်အနက်ကဒီလိုကြားရဲ့လှိုင်းလေးပေါ်ရတာပါနော်အသုံးများတယ်ပြီးတော့ဒီမှာပန်းရောင်တောက်တောက်လေးပန်းနုရောင်အဖြော့မဟုတ်နော်ပန်းနုရောင်တောက်တောက်လေးနှာခေါင်းနေရာမှာသုံးတယ်နှာခေါင်းနေရာမှာဆိုလို့ရှိရင်ဒီလိုအနက်လိုင်းလေးလဲပါမယ်ဒီအောက်ဒီအောက်ဒီမှာအနက်လေးဒီအဆက်ချားလေးဖြစ်သွားတာပေါ့နော်အဲ့လိုပုံစံလေးအဲ့လိုပုံစံလေးဖြစ်သွားပါပေါ့နော်ဒီကောင်လေးတွေကလည်း certain state ဒီလိုအလှဲပုံစံလေးပြီးတော့မှဒါလေးကဒီလိုတစောင်းဖြစ်သွားပါပေါ့နော်ဒါနှာခေါင်းမွေးလေးဒါလေးအကုန်လုံးအနက်နဲ့ပေါ့နော်အဆက်ပြောက်လေးပါမယ်နော်ကြားရဒီဘက်အဆက်ပြောက်လေးနော်အဲ့လိုလေးဖြိုးသွားမှာပြီးတော့သုံးမဲ့ပိတ်ဆသားစီအဖြူရတယ်အဖြူအောင်ပိတ်ဆရတယ်ထပ်ပြောပါမယ်နော်အဖြူအောင်ရတယ်အနက်ရတယ်နော်အနဲ့ရတယ်ပြီးလို့ရှင်လက်ပြလို့ရပါတော့အဲ့သုံးမျိုးရတယ်အဝါဆိုလို့ရှင်အဝါပေါ့ဝါတင်မှလာလားမလို့ကြာအဝါကောင်ဆိုတော့လေအဲ့ဒါအဖြူအနဲ့လက်ပြရရတယ်ပေါ့နော်ကိုမှအဝါဖြစ်လို့ရှင်ဟိုတချို့တွေကြတော့အယောင်မှိုင်းမှိုင်းနေသုံးတာမျိုးရှိတယ်ကွာအဲ့တော့ပန်းပွင့်ရဆိုရင်ဒီလိုတရောင်တည်းပေါ့နော်ကိုကအနီကျရင်အနီထိုးနော်ဘောင်ကုတာဒီအနဲ့တွေပဲကိုမယ်နော်ဟိုအနီရတယ်ဒီကလို့အဖြူရောင်ဟိုအနဲ့ရောင်ပိတ်ဆပေါ်မှာထိုးမယ်ဆိုရင်ပန်းပွင့်ကိုအနီရတယ်အဖြူရတယ်အနဲ့ပေါ်မှာနည်းစီပွင့်ဆိုဒီအဖြူကပူပေါ်တယ်အဖြူအောင်လေးထိုးလို့ရပါတော့အဖြူအောင်ရတယ်အရွက်လေးဒါဒီပုံစံအရွက်လေးရကြတော့ရှင်ဘယ်နည်းအောင်ဆက်လဲဆိုတော့လေးရောင်ကြပါမယ်နော်ဒါအရွက်အတွက်အရောင်လေးရောင်မတူးနော်ဒီနေရာမှာဒါမြင်းချီအောင်မြင်းချီအောင်ကအနုနဲ့အရင်ပေါ့နော်ဒါအနုနဲ့အရင်ပြီးရှင်ဒီလိုအစိမ်းရောင်ပါမယ်ပြီးလို့ရှင်အရောင်နုနုလေးနော်အစိမ်းနုနုလေးဒီလေးရောင်သုံးတယ်ဒီအရွက်လေးဒါဟုတ်ပြီနော်အဲ့အောင်လေးသုံးတယ်တချို့ကလေဟိုအချီလုံးဆိုလို့ရှင်လေမသုံးညင်ကြဘူးပါဟိုတဲ့မလားဟိုဘယ်လိုခေါ်မလဲအချီလုံးသုံးမယုံကြည်မရှိကြတဲ့လူတွေများလို့ပြီးရှင်ဟိုကြိုးမရတဲ့လူကြတော့ဟိုအချီလုံးမသုံးအောင်မရဲတဲ့လူတွေချစ်ရတမင်တကောင်ဒီတင်ငန်းစာမှာကအချီလုံးတွေကိုအဓိကချစ်ရသုံးမိလိုက်တာပေါ့နော်အဲ့ဒါကြောင့်မို့ကို့မှာကလောက်ချီတွေအဲ့လိုအခုချေပြတဲ့အကြောင်းတွေအကုန်အစုံရှိတယ်ဆိုရင်တော့ကလောက်ချီသုံးတကယ်လို့ကလောက်ချီကဟိုကအကြောင်းတော့ပဲရှိသေးတယ်တော့ကအချီလုံးနဲ့ရမှာဆိုအဲ့လိုကလောက်ချီနဲ့အချီညသုံးလို့ရရယ်နော်အချီပဲသုံးရမလို့တော့မှခုနမှားထားတဲ့အချိန်မှာပိုလီချီလုံးဝခွင့်မပြုပါဘူးနော်အဲ့တော့ဒီပုံစံလေးထိုးမအောင်အရှိမဆပြီးတော့ချေပြပေးပါမယ်နော်ပုံမဆွတ်တဲ့လူက print ထုတ်ပြီးဆွဲလို့ရတယ်ပုံ print ထုတ်ပြီးမှင်ငန်းနေရှင်းအာဒီ video file ပြီးလို့ရှင်အောက်မှာပုံလေးပေးထားမယ်အဲ့ပုံလေးရွေးပြီးတော့ကြီးထိုးပြီးပါနော်ပြီးတော့ဒီသင်ငန်းစာပြီးရင်လက်ရည်သေးထွေးရမယ်ဒါတရိษံပုံဖြစ်တာကြောင့်တရိษံလေးတွေအမွှေးတွေထိုးနီးပါတယ်နောက်ထပ်လက်ရည်သေးတစ်ပုံပေါ့နော်ဒီသင်ငန်းစာပြီးတာနဲ့ပြီးတော့ဒီနှစ်စီဝင်နဲ့ပတ်သက်တဲ့သင်ငန်းစာ
เนาะเนี่ยยืดตัวทูนี่เดี๋ยวบอกหน้าบ่งเลยยืดหน้าบ่งทูนี่ลาบ้าไปเนาะไอ้เราไม่ทูมันเนี่ยบ้าตั้งยังไงไปทูลุ่มยาบ้าเนาะไอ้เราดีมาถ้าบีร้องมันมีอย่างหมดเลยได้เลยยืดตัวสุดเนี่ยมาจ้าบ่งมีอะไรมาไม่เข้าบ้าจ้าบ่งนี่เลยพิมพ์ไหมที่ก็หุ่ยพี่ได้เลยกว่าจะบอกที่อ่ะดีกว่าหน้าบ่งเลยไปจ้าอุ้งพิมพ์ไหมโอ้ยพิมพ์ไหมคุยบ่งลีพิมพ์ไหมวะเนาะแต่เมื่อกูใส่ใจที่บ่งลีเลยพิลุยาบ